ိုင်းနဲ့ဒီရက်ွက်ဒီဒေသမှာမသိတဲ့လူကိုမရှိသလောက်ပါလာလာပွဲစားကြီးပေါ့ကြဘိုးလိတ်ဖြစ်အောင်ပြောတတ်တယ်ပွဲစားအစီအဘဘာလို့ဟာအစီဘာလို့ဟာဖားပါတယ်ဖားပါတယ်ရိုက်ချက်လိုက်ရိုက်ချက်လိုက哦ဘာလို့ပြောကြတယ်မသိဘူးဘာလို့လဲဖားပါတယ်ဆိုတော့မဟုတ်ဘူးဗျာအချင်းအချင်းအချင်းဘယ်လိုချင်းလဲပြောဘာလဲဟိုရှေ့ရောက်ပစ္စည်းတွေအန်တေအန်တေအန်တေအေးအန်တေပစ္စည်းတွေကိုလိုက်ဝယ်တဲ့လူအချင်းတစ်ပေါင်ကျွန်တော်မိထားတယ်ဟုတ်လားဟုတ်တယ်ကြီးလားတကယ်ကြီးအချင်းချင်းအချင်းကြီးအချင်းကြီးရမှာမမအန်တေပစ္စည်းတွေအများကြီးရှိတယ်ငါစုထားလားအာစီးပါဒါလေးရှိမသိလို့ကျွန်တော်အဲ့အချင်းဆွဲပင့်လာတာဗောဝယ်တတ်ရင်၃ပုံတစ်ပုံမင်းပေးမယ်၃ပုံဟာအာစီးက၃ပုံလို့ခေါ်ကြတာမမြဘူးဗျဘယ်လိုစုချင်းလဲကျွန်တော်၃ပုံ၃ပုံလို့လိုချင်တာမဟုတ်ဘူးလေတော့ဘုံလေးကငါပဲဟာသွားမျိုးရမလဲလို့အဲ့ဒါအစည်းဟာငွေရင်းလေဗျာကျွန်တော်ပါဇက်ရင်းလာရတာအော်မင်းပင်မန်းနေကျွန်တော်လေကုန်ခံပြီးရင်းရတာမင်းပင်မန်းနေခွက်လိုက်ခွက်လိုက်ခွက်လိုက်ကျွန်တော်တော့ခွက်လိုက်ခွက်လိုက်တော့အဲဒါပေမဲ့အခုတော့ရှိရနော်ဘာဖြစ်လို့လဲ तू ကမြန်မာလူမျိုးမဟုတ်ဟာဘာလူမျိုးလို့တရုတ်ပြည်ကလာတာဟင်ခိုင်းလူမျိုးမဟုတ်ဘူးတရုတ်ပြည်ကလာတာခိုင်းလူမျိုးဟုတ်လားဟာလုံးလိုက်တရုတ်ထိုင်းတရုတ်ထိုင်းအော်ဆက်ထားတာဆက်ထားတာတရုတ်ထိုင်းကျွန်တော်တော့ခွက်လိုက်အောင်ကျင်းနေအောင်လို့Hey! La vez de lo cual. ¡Eh, tema ahí! ¡Chala! ¡Chala! ¡Hai! ¡Sawari ka! ¡Sawari ka le baale! ¡Uy, mengla wey! ¡Mengla...ဘယ်မင်္ဂလာပဲမင်္ဂလာပါဟောဟုတ်ပြီဟုတ်တယ်ဟုတ်တယ်ဟုတ်တယ်မင်းဟုတ်တယ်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 ဟေးဟေးချေဟောအိုးပစ္စည်းအလုံးကျင်းနေအိုးချမ်းမင်းလို့ဘယ်လိုဟာမလို့သဘောကျအိုးအာအိမ်ထဲမှာအိုးတလားအဲ့ဒီကလေးကလည်းပြန်ပုတ်ပေးမယ်ပြီးရင်အိုးဘာဖြစ်ပြီးရောတယ်သူတို့ရပစ္စည်းတွေသဘောကျไอ้ไอ้ไอ้ล่ะยาลูเอ้ยยาดิอ๋อไม่ยาอูล่ะยาดิยาเลยส่วนจนมาปัทลาตะเลยสิเอ้ยอ๋อเอ้ยจิงอ่ะแล้วสู้เอ้ยเอาดิตวยอาชิโคไอ้มาโคตองเนี่ยมาตีนหาดิปัทละตาปัทละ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 ตวยๆเนี่ยอามามาปุ๊บเอ้ยชี้ห้องเป็นสีสิสิอันนี้ปะเสร็จถูกแล้วปะเสร็จนี่ล่ะปะเสร็จชี้ห้องลงมั้ยเอ้ยจ๊ะๆๆๆยายาตะวันရှိတယ်ยาตะวันရှင်းပြလိုက်ဟုတ်ปัตตะละปัตตะละเออดีดาชี้ห้องเป็นสีอึดเนาะชี้ห้องชี้ห้องเอ้ยโอ้ดีปัตตะละเนี่ยโหยาตะวันนี้โหตะฉะเราရှင်းပြยาตะวันติดจริงขะมาရှင်มวยลุจ้าบุล่ะเอ้ยจ้าบุရှင်มวยลุอ่ะเราတို့တတိကိုရမိုင်းနဲ့ပါပြီအိမ်အောင်ကြားလိုက်ပါ။ပါဆိုင်လို့လည်းရှင်ဝဲလို့လည်းတတိကိုရမိုင်းနဲ့အဝေးကြီးဘာပေါ့ကိုမဆိုင်ဘူး။ရှင်ဝဲလို့နဲ့တတိကိုရမိုင်းနဲ့အိမ်အောင်ကြားတဲ့အချိန်မှာဟိုဘွားကဟိုဘွားကမင်းနန္ဒာဘယ်တိုင်းပြီရောက်သွား။ဟိုဘွားကဟိုဘွားတော့တိုင်ရစီနေငါဂျင်းထက်မြို့အေးအဲအိမ်ကြီးကိုသွားတာ။ဘာလို့အိမ်တော့မှာသူ့ဂျင်းထက်မြို့ဂျင်းပြီးထဏ်ရက်တွေပြတ်တယ်မြို့။ဘာလို့ဟုတ်တယ်။အဲ့ခဏမင်းကမဟုတ်ဂျင်းနဲ့ထဏ်ရက်နဲ့စိတ်တော့ကောင်းတယ်အေးအဲ့တော့ဒီဘောမင်းနဲ့ပတ်ပြင်တာထပ်ပြီးတော့ဒီဘောမင်းနဲ့ထပ်တွေ့ရှင်မွေးလုံးရဲ့ခုနကပါလေတကယ်ကိုရမရဲ့ဒီဘောမင်းသုံးရသွားတွေ့သွားတွေ့တော့ဟာသွားတွေ့တော့အဲ့မှာပတ်တလားရံကိုစအဲလုံးလုံးဒီလက်တပားကိုသူကပတ်တလားကိုအေးအဲ့ပတ်တလားကိုစပြီးချီပြီးဆိုနေရတကယ်ကိုရမရဲ့တချင်းကြီးတာဟောတချင်းကြီးတာလက်ရှင်တော့တချင်းကြီးဟာတကယ်ကိုရမရေးတယ်ရှင်ကိုရမရေးတယ်တကယ်ကိုရမရဲ့တချင်းကြီးတယ်ကျွန်တော်အဲ့ချင်းကိုငါမေးတာလားမသိတာလားမသိမသိတာဗျာမေးတာမဖြစ်နိုင်မသိတာနော်ဘာတချင်းကြီးရအဲ့မေးနေအဲ့အဲ့ချင်းကြီးပြအဲ့ပတ်တလားကိုစထွင်းတာဩအဲ့ပတ်တလားကိုစထွင်းတာကိုတချင်းကြီးရလားဘယ်တချင်းလဲစေမနာမတခါပဲစေဩဒီနေကိုတခါတော့စေပတ်တလားမသိဘူးလားနေကိုတခါပဲစေဟဲ့တဲ့နေကိုတခါပဲစေခိုင်းဟုတ်ပြီဟင်းကြိုက်ကြိုက်နော်ကြိုက်ပြီကြိုက်ရင်ငွေချေဖို့လို့ကျပလာအများကြီးမလို့ဘူးကခင်ဗျားလဲရှင်းလဲလျှောက်တာပြားလဲဆွဲတာကျွန်တော်120ပဲပြီ120တင်း120 900ပေးမယ်ပြန်အမ်းပါတင်း120တင်း120တင်း120လောကအတိတ်အမခံတန်းနေပါစမ်းကြည့်လို့ရတယ်နော်ကြောက်တယ်ဖလက်လက်တက်ဖလက်တက်တက်တက်နေတာပဲနော်ဩဒါအတိတ်မလို့ဒါ origin ရဲ့အကျိုးလားဒါ origin နဲ့ဒီဘောမင်းတက်နေထားလိုက်တာဟုတ်လားအဲ့လိုဖြစ်သွားတာအဲ့
ဲ့လိုရင်တော့အတန်လေးစမ်းကြည့်လိုက်ပါ။တိုက်ရုံဝင်းသူ့လက်ခံယူပြီးလိုက်ပါ။အော်။ဘုရားနေမှာမတင်တာလေ။တန်းမတင်နဲ့။ဟုတ်ကဲ့ဟုတ်ကဲ့။အတန်စမ်းရှေးတော်တော်ကြာနော်။ဟုတ်။ဘာဖြစ်လဲစစ်စည်းတွေအကုန်လုံတီလိုဒီဟုတ်ကဲ့အတန်ထွက်တယ်တာကမင်းတို့မိလက်ထက်ကလက်ခမင်းတို့မိလက်ထက်ကလက်ထက်ဆဲမနမခါမဲဆဲဖတ်တယ်လားလက်ကမိုင်းနေမှန်းဟုတ်ကဲ့ဟာအတန်ထွက်တယ်ဖတ်တယ်ထွက်တယ်တိကျတယ်တိကျတယ်ဘုံတဲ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 ပတ်တလားကပတ်လုံးတယ်ထွက်မလားအတန်တညိုးပဲနော်အန်တိတ်မလို့ဒီကတိတာအပေါ်ကထွက်တယ်တာအသားအောက်ကနေရှာထွက်တာတူချက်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 မင်းစရင်ငါစကပုံပိုက်ကဲငါစကပုံပိုက်ကဲယောယောမင်းစရင်ငါစကပုံပိုက်ကဲငါစကပုံပိုက်ကဲဟဲ့မင်းရောက်ပါလေငါရောက်ပါပုံပိုက်ကဲဒါနဲ့ဟောဟာနေလို့ကြိုက်တယ်ကြိုက်တယ်အင်းအားလုံးမမလားတဲ့တရား30 330ဟိုပတ်ဆက်ရင်မာတဲ့โอ้โอ้တရား30ယူကြည့်လိုက်မယူရုံနဲ့ယူနော်ဟုတ်ဒီမျိုးဒီမျက်နှာမျိုးကလိန်ကြီးလုံးမှာဆိုတော့ဂျုံနဲ့မလုံဘူးကလိန်ကြီးမလုံဘူးဟာအေးမလုံဘူးလုံယူဂါလီမော့အဲ့တော့တော့လက်ခံနိုင်ရလားဟိုဒီခါရေးကြည့်ရင်ဒါလေးစီးပြီးသွားလို့ရတဲ့ဒါမို့ဒီလိုလေးလေမမလေးလေးကိုပတ်တလားအာတရားနဲ့စနော်ဟုတ်တယ်လို့အစ်စ်နော်ဟုတ်ပါတယ်လို့ဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်ဒါစခဲကိုရမိုင်းနဲ့သခင်ကိုရမိုင်းနဲ့ရှင်စောပူနဲ့ရှင်စောချင်းပူလို့ပဲရှိလို့ရှင်ကိုကျုံကျုံတယ်လို့မှသူရှာတော်မင်းရကျုံနဲ့ရာတော်ဝင်ခွာတယ်ရာတော်ပြောတယ်တော်တယ်တော့ငါညီမတို့သိမသိလို့咁咩？哎，打死！打死！睇下，没整得嘛？好多不是面部啦，不是都面部吧？你老会挨面部啦？哎呀，又死啊！你老没死啊？多咯，都差没啊？哎，巴偏爱来咩？你要看哪路来巴哪地嘞？死啊！我巴爷咩？哎，没天嘛？东湾的东湖路，东湖路没有农民。哎，对，东湖的东湖嘛咯？没没，对啊，对啦。哎，对，东湖。东东蒙，都干嘛喂？阿三弟，阿三弟，阿三弟，哟，阿三弟，没过来的路，阿拉没过来的路，老晚了，今天，哎，俺都话今天，俺们俩都今天才到的。今天都话今天，蒙个有地里吧，太看。我家人俺都很想吃，俺都没怎么骗你的。阿三弟，没想骗不了老晚了。不录了嘛？阿弟姐，打你呀！我过来了。哎呀，把我打的，把我打的！你那说你来，没挨个打不录新闻哟。不录新闻呀，不嘞？阿弟姐，打你，呀！我来都过来了哦，钱都要过来。我不想碰你，肚皮大，信不信用？明天拿钱来找我费劲。带我喽，喽！大爹，哎妈的，还阿弟姐，阿弟姐，俺瓜都没得看，我挨个碰看我们，谁呀谁呀，谁了谁？သိမ်းခွာဒီရည်ကြံသေးတယ်သိမ်းခွာဟုတ်ကဲ့ခေါ်လို့လာဦးမယ်သိမ်းဒါနဲ့ဖုံးလာလို့ဖုံးပြောလိုက်ဦးမယ်ထုံးသာလာဟိုဟယ်လိုဟယ်လိုဟယ်လိုဟမ်အာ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 ပြောလာမင်းသားထောင်တာလေငါသားထောင်တာမဟုတ်တာစောင်းပေါက်သိမ့်မကောင်းလို့嗯是的是的是的哈哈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 အိမ်ပေါ်တယောက်လာကျင်းတည်တယ်ကျင်းတည်တယ်မင်းပွဲတဲ့လားကျင်းတည်တယ်နော်ပွဲတဲ့လားကျင်းတည်တယ်ဟုတ်ဒီတရားတွေလည်းလမ်းမှာလွတ်ပြစ်ခဲ့ရအောင်အဲ့ဒါမင်းအဲ့ဆက်ပိုင်ဆုံးမင်းယူပါဆက်ဆံတော့နင်းတော့မှလည်းဆက်ပါမှာလား
哦，我第二天旅游去，八宝旅游去，第二天你来我西瓜都吃白，你啥都吃了。哥哥来吃东西来了，哎，我那边了，下边把水了，不会哪里我开它。嗨，八宝姨。你给来不是？你给来吧。对啊。干嘛嘞？他我八宝，八宝你来来跑了八宝。来跑了，来跑了，你掉鸡不？掉鸡掉鸡八宝。掉他妈多少没得看住？掉个菜，掉个菜。这有几六斤呢？搞嘛细的。这个是大棚的嘛？没有啊，大棚的嘛是的。哇，几斤来？加油票，等我来了。哈！马屁大，马屁大来了。搞嘛你错了嘛就来个六家，好吧？好不容易笑嘞。好，几斤？好，来来了。好，马来，等我来。水包加来，水包加来，拖来拖来拖来，阿拉都加来干嘛的？多少多？加来嘛？哦，加来我八来，八来的加来。少一点拖来了嘛？哈哈，我加来了，我加来。先不要讲，没弄的。啊，再这样，俺这边哪能没有了？啊，没有嘞，没有嘞。现在怎么？